ဒီကနေ့မှာမေ့ဆွေကျွန်တော်ရှေ့မှာ randomly တောင်းသူတွေ tab တောင်းမျိုးအကြောင်းသင်ပေးမယ်။အဲ tab တောင်းမျိုးကဘာလဲဆိုတော့ကျွန်တော်တို့ကနံပါတ်1က script lab tab ပေါ့နော်။အဲကျွန်တော်မှာတစ်ချက်နှွေပြီးတော့ scriptlet script lab tag tag လို့ပြောလိုက်မယ်။ script lab tab ဆိုတာဘာလို့ပြောလဲဆိုတော့ကျွန်တော်ဒီလိုရေးတဲ့ကောင်လေးကို script lab tab လို့ပြောတာ။နောက်အကောင်ကဘာတွေပဲကျွန်တော်ပြင်ညာလို့ရတယ်၊နေကိုမောင်မောင်လို့ပြင်ညာလိုက်မယ်။ဟုတ်ပြီလား။ပြေကြောင်းလကောင်းမောင်ဖြည့်ထုတ်ခြင်းလေဆိုရင်out of print line မောင်မောင်လို့ out of print line ဆိုပြီးတော့နေဆိုဖြည့်ထုတ်လိုက်လို့ရတယ်။ဒါကကျွန်တော်တို့ script lab tag လို့ပေါ်ရနော်။ PM ချက်နှိမ့်လိုက်မှလာပြီးတော့အဲ့ဒါမျိုးဆိုမြန်မာအတိုင်းပဲမောင်မောင်ဖြည့်ထွက်လာလိမ့်မယ်။ Okay အဲ့တော့ကျွန်တော်ဒီပြိုင်လေးမှာဘာဘာလုပ်လို့ရတယ်လဲဆိုတော့ဒီမောင်မောင်ပဲကျွန်တော်တို့ကအောက်ကနေလည်းဖြည့်လှမ်းထုတ်လို့ရတယ်။ဒီကနေပြီးတော့ကျွန်တော် not that ဒီလိုလေးပေါ့။ဒီကောင်ကျတော့ကျွန်တော်တို့က percent equal ဆိုပြီးတော့နေုပ်ဖြည့်ထုတ်တာပေါ့နော်။အဲ့ဒီကောင်ဒီလိုထုတ်နေရတာဒါပေမဲ့ရေးတဲ့ပုံစံမတူမိတ်ဆွေတို့ချက်ကြည့်လိုက်။ဖြည့်ရတော့ထွက်နေတော့မယ်။ဒီပုံစံဘာမတူတာလဲဆိုတော့အဆုံးက out of print နဲ့ရေးရတယ်ခေါင်းတိုက်ရိုက်ရေးချလို့ရတယ်ဒီ tag ဒီလို equal နဲ့ရေးတဲ့ tag ကိုကျွန်တော်က expression tag လို့ခေါ်တယ်အဲဒီမှာတစ်ချက်ကျွန်တော်မှတ်တမ်းတင်လိုက်မယ် expression tag လို့exclamation mark ပြီးတော့ dot dash expir expression tag expression tag ကလည်းရေးရနော်equal sign ပါတယ်ပေါ့နော် okay နောက်တစ်ခါကျတော့ equal sign ပါမပါဘူးဟုတ်ပြီနော်အဲ equal sign ပါတဲ့ခေါင်းကကျွန်တော်ဒီခေါင်းကပါလဲဆိုတော့ control shift f control s စထားမယ်ပါအမှားပြရအောင်ကျွန်တော် expression tab မှာမှာပြရတယ်အခုနားမလည်လို့ဖြစ်မှာ compile မလုပ်ရတယ်လို့အဲ့တော့ဒီခေါင်းကကျွန်တော်တို့ရဲ့ script lab tag ဒီခေါင်းကကျွန်တော် expression tag နောက်တစ်မျိုးကျွန်တော်ရှိသေးတယ်ဒီမှာပဲဒီလိုပဲရေးတာပဲ calibrate error bracket အနေနဲ့ function ဆိုင်မယ်ပြီးရင်ကျွန်တော်တို့က exclamation mark လေးထည့်ပြီးရေးတာအမှန်တည်းတူတူပဲကျွန်တော်တို့က string ဆိုပြီးတော့ name ဆိုပြီးတော့မောင်မောင်လို့ချိန်ညာလို့ရတယ်ဒါပဲကုန်းတယ်ဟုတ်ဗျာအောင်လို့ချိန်ညာလို့ရတယ်တူတူပဲကျွန်တော် run လာမှာလာပြီး run လာလို့ကြည့်လိုက်အားလုံးအဆင်ပြေနေအောင်အောင်လို့ဖြည့်ထုတ်ပြီးရနော်ဘာထူးခြားသွားလဲဆိုတော့ကျွန်တော်တို့ကဒီကောင်ကကြတော့ exclamation mark လေးပါတယ်အဲ့ဒါဆိုဒါလည်းသုံးလို့ရတယ်ကျွန်တော်ဆုံးမပြခဲ့တဲ့ဒီကောင်ကကြတော့အခုဒီနောက်ဆုံးပြတဲ့ကောင်က declaration tag နော် declaration tag သူကကြတော့ data scan မဟုတ် data scan ပြီးတော့ DECHERERETN1 declaration tag နော်အဲ့တော့သူနှစ်ခုပါกว่าလဲဆိုတော့ပါပေါ်သွားလဲဆိုတော့ဒီကောင်ကကြတော့ကျွန်တော်တို့က exclamation mark ပါတယ်အစောကကျွန်တော်တို့ရေးဒီ script letter က exclamation mark မပါဘူးနောက်တစ်ချက်ကဟာချက်ကပါတယ်ဆိုတော့ဒီ declaration tag ထဲမှာကျွန်တော်မှတ်တပ်တွေတည်ဆောက်လို့ရတယ်ဆိုကြပါဆိုကျွန်တော်က PBS ဒီ public string return ပေးမယ် get name ဆိုတဲ့မှတ်တပ်တည်ဆောက်လိုက်တယ်ပေါ့အဲတည်ဆောက်ပြီးတော့ကျွန်တော် ID ကို return ကိုမောင်အောင်အောင်လို့ပေးလိုက်တယ်ပေါ့နော် okay အပေါ်မှာလည်းကျွန်တော်တို့တည်ဆောက်ကြည့်အောင်ဒီမှာလည်းကျွန်တော်တို့ script letter မှာလည်း public string return ပေးမယ် get name ဆိုတဲ့မှတ်တပ်ပေါ့နော်ကော ID ရတန်မောင်မောင်ရတန်ပြင်မယ်လို့ကျွန်တော်ပြောလိုက်။အပြက်နာတန်နာမေးဆွေကြည့်လိုက်။ဒီအောက်မှာပြက်နာမရှိဘူးဒီမှာအန်ဒီယောင်လေးဖြစ်နေပြက်နာရှိတယ်။အော်ဒီကောင်လေးလာပြီးတော့အဲ့ဒီမှာလာပြီးအန်ဒီယောင်လေးဖြစ်တယ်ဒီကောင်အန်ဒီယောင်မဖြစ်ဘူးလေနော်။အဲ့ကျွန်တော်လက်တွေ့တုံးကြည့်အောင်ဒီကောင်ကိုကျွန်တော်ဖြတ်လိုက်မယ်။ဒီ script letter ကလည်းတုံးမယ်။တုံးဖို့မပြောနဲ့ run လို့လောက်မရအောင်ကျွန်တော် save all နေလိုက်။ run လို့လောက်မရအောင်ဒီမှာအန်ဒီယောင်ပြရအောင်ဒီမှာလည်းအန်ဒီယောင် line တွေပြရအောင်နော်။အမေဒီကောင်ကကျွန်တော်ဒီ declaration mark လေးထည့်လိုက်ပြီးတော့ script declaration tag ပြောင်းလိုက်မယ်။ပြောင်းလိုက်ရင်လည်းကျွန်တော်အမှားပြနေအောင်ပဲဘာလို့အမှားပြအောင်ဟောတယ်အဲ့ဒါမှန်သွားပါတယ်နော်ဒီမှာကျွန်တော်ကကျွန်တော် name မရှိရလို့ get name ဆိုပြီးကျွန်တော်ကလမ်းခေါ်ထားလိုက်ဟုတ်ပြီနော်return နဲ့မှန်ပြီဒီကောင်ကိုကျွန်တော်ဘာ tag ပြောင်းလိုက်တော့script declaration tag ပြောင်းလိုက်ပြီအဲ့ဒါကျွန်တော် CO ကိုတစ်ချက်နှိပ်ချလိုက်အဲ့ဒါဆိုဒီ combine ပြန်လုပ်လိုက်မယ်ဒီကောင်ကျွန်တော် PM run လုပ်လိုက်မယ်အားလုံး okay နေလိမ့်မယ် finish တစ်ချက်နှိပ်လိုက်မောင်းမောင်းလိုက်အဲ့တော့ဘယ်ကနာလာလဲဆိုတော့ဒီကနေလာနော်ဒီ script letter ကအမဒီမှာအမားတော့ပြရတယ်ရေးသားပုံပါဖြစ်လို့နေတယ်ကျွန်တော်တို့မှာနာပြီးတော့ချက်နှိပ်တာ control s စီတာအဲ့ဒါမှာအမားတော့ပြနေတယ်ဒီ exclamation tag လေးကိုဖြုတ်လိုက်တာနဲ့ဒီမှာ save လုပ်လိုက်ရင်ဒါမှာအမားပြရတော့မလားမလားတော့ exclamation mark လေးပြန်ထည့်လိုက်ပြီးတော့ save all နှိပ်လိုက်ရင်အမားမပြတော့ဘူးတော့မလားဘာလို့လဲဆိုတော့ကျွန်တော်တို့က hadi script letter tag ဖြစ်တယ် exclamation mark မပါရ script letter tag လေးနော်အဲ script letter tag မှာ method တွေတည်ဆောက်လို့မရဘူး hadi ကျွန်တော်တို့ရဲ့ exclamation mark လေးပါတယ် declaration tag မှာတော့ method တွေတည်ဆောက်လို့ရတယ်လို့ class တွေလည်းတည်ဆောက်လို့ရတယ်ကြိုက်တာတည်ဆောက်ဖို့မေးဆွေနော်အဲ့လိုလာပြီးတော့ user ဆိုရင် CIS class user ဆိုပြီးတော့မှာလာကြည့်လေးပဲနော်အဲ့ဒီမှာကျွန်တော် control set နဲ့ပြန်ခေါ်လိုက်မယ် control x အဲ့မှာ class ဆိုပြီးတော့ကျွန်တော်က user ဆိုပြီးတော့ user class ထဲမှာကျွန်တော်ကလာဒီလိုလာဒီဆောက်လည်းပြန်တာမရှိဘူးဒီမှာကျွန်တော် save ပေါ့ save လိုက်ရင်ပြန်တာမရှိဘူးဒီမှာအမှားမပြအောင်ဥဒီမှာ get name ကိုပြရတယ် get name ကိုကျွန်တော်ခဏဖြုတ်ထားတယ် save လိုက်ရင်မမှားမရှိတော့ဘူးတော်မလားအမဒီ script letter ကိမပါလဲအမှားမရှိဘူး class ကတိဆောက်လို့ရတယ်
matter be ti sao lo mya mo matter ti tan so yin no di di chano script letter ma a lo mo lo daw chano see yin ma a ma pya ni daw mwe ma see bi wa ya lo a mai acclimation ma click tong la yin no see yo tcha dai le na le a ma ma pya daw a mai so adika kwa ha cha ga ba le so declaration tag ma d e c l e r t a declaration tag ga ja daw method တွေ set လုပ်တယ် method ကို set လုပ်တယ် method တွေတိစောက်လိုက်ရတဲ့ SCPT အစအဲဒါ declaration tag ကရေးရမယ်ဆိုသိရနော် acclimation မှာပါတယ်ကျွန်တော်တို့ရဲ့ SCIPT LED script လက် tag ကကြတော့ဘာဖြစ်လဲဆိုတော့သူကကြတော့ can create method ပေါ့ method တွေတိစောက်လို့မရဘူးအဲ့ဒီမှာ okay နော်အဟို expression tag ကတော့ရှင်းတယ်ကျွန်တော် EXPI ရ expression tag ကတော့ expression ပဲတိတတ်မယ်ကျွန်တော်တို့ကအဖြေထုတ်ခြင်းတခါလည်းအဖြေထုတ်လို့ရတဲ့ expression tag ထဲမှာထည့်ပြီးတော့နော်နောက်တစ်ခါမှတွေ့ပါ